မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့အခုချိန်မှာတယောက်တည်းနေပြီးအဖို့ဆိုတာမလိုအပ်တော့ပါဘူးဆိုတော့ထထမူအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရှင်ထထမူကတော့နာမည်ကြီးမင်းသမီးတူဦးဖြစ်ပြီးတစ်ခေတ်တစ်ခါကကြောညာဘရင်မလို့လဲတင်စားခေါ်ဖို့ခံခဲ့ရသူလည်းဖြစ်ပါတယ်ထထမူဦးကတော့သမီးလေးတယောက်မွေးထားပြီးသမီးလေးအသက်ငယ်ငယ်အချိန်တည်းကခွဲခွာနေတာဖြစ်ပါတယ်ဒီကနေ့မှာတော့ထထကသူမတယောက်တည်းဆိုတော့အမဲကိုရူကိုချွန်လုံနေရပြီးအရင်မှာခဲ့တဲ့အမားတွေကိုနောင်တရကြောင်းပြောပြလာပါတယ်ထထကတော့အသက်ကြီးလာတာနဲ့အများတယောက်တည်းအထီးကျန်လာတယ်ကိုလဲရင်သူပေးမဲ့သူမရှိဘူးကိုဟာနဲ့ကိုပဲဖြစ်နေတယ်ငယ်ငယ်တုန်းကတော့အထီးကျန်ရင်တငယ်ချင်းကိုခေါ်သွားပြီးအချင်းအတူတူကုံဆုံးလိုက်တယ်အခုရွယ်မှာတော့ကိုဟာကိုတရားမှတ်တယ်စိတ်ပေါ်ကဘသူမှမရှိလေကောင်းလေဆိုတဲ့စိတ်ကိုထည့်ထားလိုက်တယ်။အဘော်ရီပါရီလည်းမရှာတော့ပါဘူးတယောက်တည်းအေးအေးချမ်းချမ်းနေရတာပိုကြိုက်ပါတယ်။လူတိုင်းအစဉ်ပြေခြင်းချတယ်ဒါပေမဲ့မမနာကံအကြောင်းတရားတွေကြောင့်အစဉ်ပြေခြင်းမှပြေကြတာပြောလို့မထွက်တဲ့အကြောင်းအရာတွေရှိတယ်။ကို့အသွေးသားနဲ့ကိုရင်ကို့ဘဝနဲ့မွေးထားတဲ့သားသမီးဆိုတော့ဒီပေါ်မှာလည်းစိုးသည်ကောင်းသည်ဆိုပြီးအဲ့အကြောင်းအရာကိုဘယ်တော့မှလည်းမပြေခဲ့ဘူးဖြေဖို့လည်းမစင်စားပါဘူးလို့မျှဝေလာပါတယ်။အပင်းနာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်